မရှိမြားလုံးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ MN YouTube Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဆရာတန်ဝင်လိုင်းရေးသားထားတဲ့ဥခိညွတ်တို့မဟုတ်ရစမှုအပေါင်းတရဘူးဆောင်းခဲ့သူဆိုတဲ့စာအုပ်ထဲကအခန်းနံပါတ်၈ဖြစ်တဲ့1990ပြည့်နှစ်ရွေးကောက်ပွဲရလဒ်ကိုညှင်းပယ်ခဲ့ခြင်းဆိုတဲ့အပိုင်လေးကိုမိတ်ဆွေတို့ကဖတ်ပြတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ MN YouTube Channel မှာနေကင်းပိုင်းညီမယတစာပေများကိုဖတ်ရှုတင်ဆက်ပေးပြီးညာပိုင်းညီမတော့နိုင်ငံရေးဘုသူတာစာပေများကိုဖတ်ရှုတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနားက notify ပဲခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့မြစ်တာရက်ခံချင်ပါတယ်ခင်ဗျာအခန်း၈1990ပြည့်နှစ်ရွေးကောက်ပွဲရလဒ်ကိုညှင်းပယ်ခဲ့ခြင်းရှင်လေးလုံးဒီမိုကရေစီရေးတော်ဘုံကြီးကိုစစ်တပ်မှလက်နက်အကုတ်ဖြင့်အာရမဖြိုခွင်းပြီးနောက်အာဏာသိမ်းပိုက်ခဲ့သောနဝတ္တအစိုးရသည်1988ခုနှစ်စက်တင်ဘာလ22ရက်နေ့တွင်ဗာဒီဇုံထွေထွေရွေးကောက်ပွဲကော်မရှင်၏တာဝန်နှင့်လောက်ပိုင်ခွင့်များပြဋ္ဌာန်းသည့်ဥပဒေအမှတ်တင်မြင့်ဆောင်88ကိုကျင်းညာခဲ့သည်တနေ့စက်တင်ဘာလ29ရက်နေ့မှာပင်နိုင်ငံရေးပါတီများမဘုံတင်းချင်းဥပဒေအမှတ်4088ကိုထုတ်ပြန်ခဲ့ပါတယ်။ဤနောက်1988ခုနှစ်စက်တင်ဘာလ22ရက်နေ့တွင်အခမ်းအနားကမ်းပါသောပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပရေးကော်မရှင်ဥပဒေကိုပြဋ္ဌာန်းကြေညာချက်ကိုထုတ်ပြန်ရာ1989ခုနှစ်ဖေဖော်ဝါရီလ28ရက်နေ့အထိမဘုံတင်းခွင့်ရရှိသောပါတီအဖွဲ့အစည်းပေါင်း236ပါတီရှိခဲ့သည်1989ခုနှစ်ဇူလိုင်လ20ရက်နေ့တွင်42ကြိမ်မြောက်အာဇာနည်နေ့တွင်လူထုအစည်းအဝေးဖြင့်ချီတက်ရေးကိုအကြောင်းပြု၍အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အထွေထွေအတွင်းရေးမှူးဒေါ်အောင်ဆန်းစုကြည်နှင့်ဥက္ကဋ္ဌသူရဦးတင်ဦးတို့အားနိုင်ငံတော်အားနောက်ရှေ့ဖြစ်စီလူသူများ၏ဘေးအန္တရာယ်မှကာကွယ်ဆောင်ရှောက်သည့်ဥပဒေပုံမှ30ပုံမှွယ်ခါခွေးဖြင့်အရေးယူခဲ့သည်ထို့နောက်1990ပြည့်နှစ်ဖေဖော်ဝါရီလ23ရက်နေ့တွင်ရွေးကောက်ပွဲတွင်လုံးဝဝင်ရောက်ရှင်ပြန်ခြင်းမပြုသောနိုင်ငံရေးပါတီအဖွဲ့အစည်း32ဖွဲ့အားဖြတ်သိမ်းသည့်အမှတ်တင်မြင့်ဆောင်90ကို၎င်းရွေးကောက်ပွဲတွင်အ ਨੇ ဆုံးမဲဆန္ဒနှင့်3နှစ်တွင်ဝင်ရောက်ရှင်ပြန်ခြင်းမပြုသောနိုင်ငံရေးပါတီအဖွဲ့အစည်း6ဖွဲ့အားဖြတ်သိမ်းသည့်အမှတ်နှစ်မြင့်ဆောင်90ကိုထုတ်ပြန်ခဲ့သည်မြန်မာနိုင်ငံတွင်ရွေးကောက်ပွဲကျင်းပရန်သတ်မှတ်သည့်မဲဆန္ဒနယ်ပေါင်း492နေရာရှိတော်လဲမဲဆန္ဒနယ်9နေရာသည်လုံခြုံရေးအခြေအနေအရကျင်းပနိုင်ခြင်းမရှိသောကြောင့်မဲဆန္ဒနယ်485နေရာကိုသာကျင်းပနိုင်ခဲ့သည်ဟုဆိုခဲ့ပါသည်ဤသို့ဖြင့်နှစ်30ကြာတွင်စေစိုးရလက်ထက်၌ပထမကြိမ်ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲကို1990ပြည့်နှစ်မေလ29ရက်နေ့တွင်ကျင်းပခဲ့ရာမဲပေးပိုင်ခွင့်ရှိသူလူဦးရေ30နက်15တန်းကျော်ကလာရောက်မဲပေးခဲ့ကြသည်ပါတီစုံရွေးကောက်ပွဲသို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါဝင်ပါတီပေါင်း93ပါတီနှင့်တတိပုဂ္ဂလ89ဦးတို့အပါအဝင်စုစုပေါင်းတွတ်တော်ကိုယ်စားလှယ်လောင်း2296ဦးဝင်ရောက်ရှင်ပြန်ရွေးခံရာပါတီကိုစားပြုလွှတ်တော်ကိုယ်စားလှယ်459ဦးနှင့်တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်6ဦးရွေးခံရသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်သည်မဲဆန္ဒနှင့်392နေရာတွင်အနိုင်ရရှိသောကြောင့်ရွေးကောက်ခံရမှုရခိုင်နှုန်းမှာ89.9ရခိုင်နှုန်းရှိရာလူထုထောက်ခံမှုအပြတ်အသတ်အနိုင်ရရှိသောပါတီအဖွဲ့စည်းဖြစ်တယ်ရွေးကောက်ပွဲ၌တောင်မျိုးကမ်းမျိုးနိုင်ရရှိတော်လဲထိုစဉ်ကအဖွဲ့ချုပ်ဥက္ကဋ္ဌသူရဦးတင်ဦးနှင့်အထွေထွေတွင်ရင်းမူဒေါ်ဆန်းစုကြည်တို့သည်ပါဝင်ရှင်ပြိုင်ခွင့်မရဘဲထိမ့်သိမ့်ခံနေရသည်ရွေးကောက်ပွဲမတိုင်မီရွေးကောက်ပွဲကော်မရှင်တွင်မှတ်ပုံတင်ခဲ့သည့်နိုင်ငံရေးပါတီအဖွဲ့စည်းပေါင်း
ရှိတော်လဲမိမိဆန္ဒလျောက်ဖြတ်သိမ်းခဲ့သည်ပါတီအဖွဲ့စည်း၁၂၀ဖွဲ့ရွေးကောက်ပွဲကော်မရှင်မှာဗမာကွန်မြူနီပါတီနှင့်ဆက်သွယ်သည့်ဟုဆိုကဖြတ်သိမ်းခံခဲ့ရသည့်ပါတီအဖွဲ့စည်း၃ဖွဲ့အနည်းဆုံးမဲဆန္ဒ၃နေရာတွင်ဝင်ရောက်ရှင်ပြန်ခြင်းမပြုနိုင်သဖြင့်ဖြတ်သိမ်းခံရသည့်ပါတီအဖွဲ့စည်း၆ဖွဲ့ရွေးကောက်ပွဲလည်းမဝင်ကိုယ်တိုင်လည်းမဖြတ်သိမ်းသဖြင့် နာဝဒိုင်တင်မြင့်ဆောင်90ဖြစ်ဖြတ်သိမ်းခံရသည့်ပါတီအဖွဲ့စည်း142ဖွဲ့ရွေးကောက်ပွဲတွင်ဝင်ရောက်ရှင်ပြန်ပြီးမှဖြတ်သိမ်းခံရသည့်ပါတီအဖွဲ့စည်း83ဖွဲ့ရှိရာတရားဝင်ဆက်လက်ရည်တည်ခွင့်ရရှိသည့်နိုင်ငံရေးပါတီ10ဖွဲ့သာကျန်ရှိတော်သည်၎င်းတို့မှာ1အမျိုးသားဒီမိုကရေစီအဖွဲ့ချုပ်2ရှန်တိုင်အင်တာစီလုံးညီညွတ်ရေးပါတီ3 လာဟုမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီ၄မြို့ခေါ်ခမီးမျိုးသားညီညွတ်ရေးအဖွဲ့မခမညာဖငါတိုင်းဒေသစီလုံးညီညွတ်ရေးပါတီတာစာညာ၆ပြည်ထောင်စုဘုတ်မျိုးသားအဖွဲ့ချုပ်9ရှမ်းပြည်ကိုကံဒီမိုကရက်တစ်ပါတီ၈ပြည်ထောင်စုကရင်မျိုးသားအဖွဲ့ချုပ်9ကိုကံဒီမိုကရေစီနှင့်ညီညွတ်ရေးပါတီ၁၀ ဝမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီတို့ဖြစ်ကြသည်အဆိုပါနိုင်ငံရေးပါတီအဖွဲ့စည်း၁၀ဖွဲ့တွင်လွတ်တော်ကိုယ်စားလှယ်အနည်းဆုံး2ဦးနှင့်အထက်ရွေးချယ်တင်မြှောက်ခြင်းခံရသည့်အဖွဲ့9ဖွဲ့ရှိပြီးပြည်ထောင်စုကရင်မျိုးသားအဖွဲ့ချုပ်ကိုကံဒီမိုကရေစီနှင့်ညီညွတ်ရေးပါတီဝမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီ၃ဖွဲ့သည်လွတ်တော်ကိုယ်စားလှယ်2ဦးတယောက်မျှရွေးချယ်တင်မြှောက်
ပါရီတော်ဒီမိုကရေစီထွေထွေရွေးကောက်ပွဲကြီးတွင်ပြည်သူ့လွတ်တော်ကိုယ်စားလှယ်တောင်းရာကိုယ်စားနှစ်ရာတွင်အပြတ်အနိုင်ရရှိသောမြို့သားဒီမိုကရေစီဖွဲ့ချုပ်သည့်ကမ္ဘာဒီမိုကရေစီနိုင်ငံများ၏ကျင့်ထုံတိုင်းအစိုးရတရက်ကိုခိုင်မာစွာဖွဲ့စည်းနိုင်လောက်သည့်လွတ်တော်ကိုယ်စားလှယ်ဝင်များအားထောက်ဝဲကြော်ရုံမကရှေ့ဆက်ရာခိုင်နှုန်းကျော်အနိုင်ရရှိတော်လေရွေးကောက်ပွဲပြီး၍ယနေ့တိုင်းစ
ဝေကဘွဲ့တွင်အပြတ်အနိုင်ရရှိသောမြို့သားဒီမိုကရေစီဖွဲ့ချုပ်သည်နိုင်ငံတော်အတွက်လောလောဆယ်အကျိုးစီးပွားနှင့်ရေရှည်နာခက်ကာလအကျိုးစီးပွားကိုအခြေခံ၍တမျိုးသားလုံးပြန်လည်တင်းမြတ်ရေးစိတ်ဓာတ်ဖြင့်ပွင့်လင်းသောရိုးသားသောစေနာပြပါသောနှုတ်နှစ်ဖက်ညီနက်ဆောင်ရွက်မှုများပြုလုပ်ရန်နိုင်ငံတော်ညီဝင်ပြည်ပြမှုတည်ဆောက်ရေးဖွဲ့သို့အကြိမ်ကြိမ်အဆိုပြုတောင်းဆိုခဲ့တော်လဲသောနီယာကျောင်းပြန်ကြခြင်းမရှိခဲ့ကြ။ပါတီဆောင်ထွေးထွေးရွေးကောက်ပွဲမတိုင်မီနဝတ္တအဖွဲ့အခုရဗိုလ်ချုပ်ကြီးစောမောင်ကိုတိုင်းနိုင်ငံခြားသတင်းဌာနတစ်ခုနှင့်အင်တာဗျူး၌ရွေးကောက်ပွဲတွင်အနိုင်ရသည့်ပါတီအဖွဲ့စည်းကိုအာဏာအပ်မီတမတော်စစ်သည်များနှင့်နိုင်ငံရေးသည်မြည်တို့များမသက်ဆိုင်ဟုပြောကြားခဲ့ပါသည်။ထို့ပြင်နဝတ္တအစည်းအဝေးများ၌ငါတို့ကစစ်သား စစ်သားဆိုတာစကားတည်ရမယ်။အာဏာလွှဲပေးပြီးစစ်တမ်းရပြန်ရမယ်ဟုတဖော်ဖော်ပြောဆိုခဲ့ပါတယ်။ထို့ပြင်1946ခုနှစ်မေလ29ရက်နေ့တွင်ကျင်းပသောလေးသက်လေးနှစ်မြောက်တမတော်နေ့တွင်တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးစောမောင်ကဥပဒေပြောကြားခဲ့သည်။ဒုတမတော်ရဲ့ဒုတိယမြောက်ရေးကြီးတဲ့တာဝန်ကတော့နိုင်ငံတော်ညီဝင်ပြည်ပြမှုတည်ဆောက်ရေးနှင့် ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲတရားမျှတစွာကျင်းပပြီးတာဝန်ပဲဖြစ်ပါတယ်။ရွေးကောက်ပွဲပြီးရင်လူအသားတွေဆောင်ရွက်ပြီးတဲ့နောက်ပြည်သူ့စံနှုန်းနဲ့ညီရွေးချယ်လိုက်တဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တွေကဥပဒေနဲ့ညီရွေးချယ်တင်မြှောက်ထားတဲ့အစိုးရအသစ်ပေါ်ပေါက်လာမှာဖြစ်တယ်။အဲဒီအစိုးရအသစ်နေနဲ့နိုင်ငံတော်ကိုဆက်လက်ဦးဆောင်သွားရမှာပြည်သူလူထုရဲ့အကျိုးစီးပွားအတွ
ိုးရတဲ့အနေနဲ့နိုင်ငံတော်တာဝန်ကိုဆက်လက်ဦးဆောင်သွားရမှာပြည်သူလူထုရဲ့အကျိုးစီးပွားအတွက်အစွမ်းသာအောင်ဆုံးပေါ်ဆောင်သွားလိမ့်မယ်လို့မျှော်မှန်းထားတယ်။ဒုတမတော်သားတွေဖို့ကတော့စစ်တမ်းရာကိုပြန်သွားပြီးတို့ရဲ့မူလအဓိကတာဝန်ကြီးဖြစ်တဲ့ခုပြောကြရမှာ
Bawene Dawin Jirigo Ule Medon Sele Juven Sangya Dwaya Mawe Pide Tamaro Ninegaro Vigo Bedra Bakery Bitare Nangarama Pesuya Bedede Pebadiwe Anayaya Tudamaro Garo Tamaro Dari Bibi Nangaro Josi Badwa Tisashishi Dawin Didi Tansong Dwaya Mawe Pide Toha Nizem Manadji Nyanidji Sinzamabia Tisa Ditan Lijago Yusobi Tisago Ute Bansin Taja Duri Pide Toha Long Blame of Yodabu Kalingji Lema Lodabu Idu Lurugu Lema Lezabu Toyene Mashija Dain Yuve Punha Yodade Todu Nangan on Yue Bibiamu Disawi Pue Adunye Mudi Bomu Kinyangale Tongo Yago Zebine Sadin Bala Sadiani Duin Jimbado, Dia Legimio, the Rinsashin in Wood Night. Akulu, Lilabi, Diamia Dashize. Bodies of Democracy to the Yugo Bojigo, Mulla Damatari Dying. Oh, me mean Jimbagaha, Nangan on ye will be Biamu. Tisa ye point in it. Anna Lubi Jinlube, Lubi Gajimshibari. Anna Lubi will send Amashibu. You a Jamashibu so ye. Ti yueka buha, lok bezi a jamashi babu, shene vare, hu yue, yo jagedi, todo, tangoya goza bine, badi zon yueka bodwe, me bjada nanyashi do, anari badi go, bojo muji somo gurenga, ana lobe me hu biola do ka, bojo ji danshwe, bojo kinyuno gedo, ana ngangate, se anashi osuga, bojo ji somo a, Sega yogi a pisido. Sewa mia dawi, say pout wabi hui. Warapianga, nawada ograne. Tamaro gawe uzijo yaruma, piocha, ana ten yu gay lady. Medigan bida ludo, nanga e colony do, yikin tolan e dema, pumuha, onlin to gamu. The children yagwadi ye, yo yasu ye, yuka we be na. Anaya and everybody are on a little bit in the Bodanshi, Bokin Yuno Bawin, Nawada Poem Kunaugo, Tobia, Bojo Muji Somonga, Jinjaja, ye can't have be so body. Eddie Jinjaja go Tobian Bibu, Dawin Kandaduga, this are probably the Rimbi Lady Dwa, Bokin Yu, Bodanshi Doga, Laumu Yayu Gajarelu, Lulu Jama, the Chinga. JJ Lalong Drin Twake Bubari. Pujoji So Mongo, Peto Budwa, Tabora De Mado, Osu Wing Alonga, Lawaya Bida Shini Bumule, Bumu Onlin Twega, Yoku Gedo, Yida Tawari. Eddie Baimaro, Booking Yule Bari Kamya, Tapa Male, Pujo Muji So Mongine, Sipau Biandwarale, Mandin the Long Mamare, Dabi Me. The Laujido, yes, Sam, a loud movie. Bojo Muji go mafiokema. Duro yinzo, Bojo Muji so mamadio. A yin, feeding the magi loudware. Bomujo jo win. I don't ga, say win and you jay muba. Duga, yango maside, Bojo de go. Bojo Muji, a gemma in a bed dabi, vida pine lo beare. The girl see waging mamabu. Jay wine bobia. Hey, Yunga, Bojo Muji Somo, Sega Yogi, a Pidesi, a token layer, Suri Adani, Nyansi Dwaga Bude. Together, see me, Dwadala, Anna Lui, Malui, Piagawe, Pintanga, the last Uragaro. Poking Yune, Budan Shudulu, Kayagan Shinibe di Jamaba. Yido in Pisi, Pomu all into it, Tazu Jamiaya, Yuga Boy Yalago, Pepe Yandra. Bojo Muji so montama, Anago Luyan, Pisingemuma, a dejavi, Piedodi. But a mauza, Tonguya Guzenit, said the mind Yara Pun Wedwin. Bojo Jinni went the young with the ringo, Bojo Kuninga, Tinian Taiwi, Bomuji so mongo, Dima Bigaji. Bojo Jinni went the young Larama, Bojo Muji, Yawi, Yasapi, Abi Loa, Yoshi Lagade, Idovian. Bojo Jinni Wina, Maliza Han, Sega Yogi, a Piani Han, Dija Quetto, Biada Lai Dulu, Pi. Dudia Sinai,
ဇေဝန္တညွှန်ကြားရေးမှုဘုံမှုချုပ်ကျော်ဝင်းကတဆင့်ဘုံမှုကြီးစောမောင်၏ကျမ်းမာရေးမကောင်းကြောင်းတမတော်ထိပ်ပန်းကောင်းဆောင်များကိုတင်ပြကြသည့်သောရှင်းလင်းပြသခိုင်းသည်ဘုံမှုကြီးစောမောင်ယူသွားပြီးဟုမြင်တော်တွေ့ဝိုက်ရှင်းပြခိုင်းသည့်သဘောပင်ဖြစ်တော်လေကျေဝိုင်းဆွေးနွေးပွဲသဘောကသူတို့ယုံကြည်သည့်စေရေးချုပ်စေထောက်ချုပ်တို့အစရှိသူများကိုအာနာသိမ်းတော်မိအကြောင်းအရေးအမွေတတိပေးသည့်သဘောလေ ဖြစ်သည်မမရခမရအရေးမွေပေးတဲ့သဘောပါဘုဇုတ်ခင်ကဘုဇုတ်ကြီးတန်းရွှေကိုတင်ပြပြီးတော့မှစီစဉ်တယ်လို့ကျွန်တော်တို့သိရပါတယ်သူတို့စီစဉ်ကြတဲ့အပိုင်းမှာတမှုတွေပါဝင်တမတော်ရဲ့ထိပ်ပိုင်းကောင်းဆောင်တွေကိုအာနာလွှဲမပေးရေးဘုဇုတ်ကြီးစောမောင်ထံကအာနာကိုသိမ်းယူရွတ်ပြင်ဆင်ခဲ့ကြပါတယ်အဲဒီတော့ကဘုဇုတ်ခင်ပိုင်း ဘလောက်ထိလုတ်ပေးတယ်လဲဆိုတော့နောက်ဆုံးဘုဇုံမှုကြီးစောမောင်ကိုမဖြုတ်မီလေးမှာထောက်လန်းရေးရရှိတွေတက်မတော်လေးတက်လေရင်လေးတွေပီစီစစ်လေးတွေနဲ့တိုင်းတိုင်းတယောက်စာရေးတိအစီနဲ့သွားရတယ်ဗျသွားပြီးတဲ့စာရေးလေးတွေကိုတိုင်းမှုကယူဆောင်လာတဲ့ထောက်လန်းရေးရရှိရှိမှာဖွင့်ရတယ်ပြီးတော့ဖတ်ရတယ်ပြီးတော့တိုင်းမှုရဲ့သဘောထားပေါ့သဘောတူလားမတူလားမေးခိုင်းနေဗျ ကိုကြီးဗိုလ်မှုအောင်လင်းထွက်ကပြောဆိုခဲ့သည်ဒီကိစ္စနဲ့ပတ်သက်၍ဒုတိယဗိုလ်ချုပ်ကြီးငြိမ်းစားထွန်းကြီးကလည်းသူ၂၀၀ကျော်ကိုရီများစရုပ်ထွေထောင်963ထောင်963နှစ်စောက်စာမျက်နှာ364နှစ်အောက်ပါတိုင်းရေးထားလေသည်ကျွန်တော်မန္တလေးတိုင်းစစ်ဌာနချုပ်၌ရှင်းနေခြင်းများတွင်ဗိုလ်ချုပ်ကြီးစောမောင်မှ တယ်လီဖုန်းပြမကြခဏစကားပြောတယ်တစ်ခါစကားပြောရင်အချိန်နာရီဝက်ခန့်ကြားတယ်တယ်လီဖုန်းဆက်သွယ်ကခက်ညံ့ညံ့သူ့အတန်းကခတ်တိုးတိုးအတော်ဂရုစိုက်နားထောင်ရတယ်ပြောသည့်အကြောင်းအရာကလည်းစုံနေပါသာရေးကိစ္စများကိုအတော်လေးနဲ့ထားပြောသည်ကများသည်သူပြောတဲ့ခါတိုင်းမှာပင်ကျွန်တော်လှုပ်ဆောင်ချက်များကိုကြည်နက်ကြောင်းရေရေဝင့်ဝင့်ဆက်လက်လှုပ်ဆောင်သွားဖို့မှာကြားခြင်းများသာဖြစ်သည်ကျွန်တော်ရစွဲတော်မှတ်
面目生蛋啊面中和巴西椒一口小心拉布米皮椒就能几万个的人不来都要来到就能今天才给我拍几的今天才对好把蛋洗他里的这么多高贵无敌酒啊三了大文坦桑子路径是不是七千江边和巴西的这个是没有个爸妈生产这样的路阿特路径阿特的片是无敌酒的要三了大文坦桑子给啥明明年爸妈没生这么多大的要那片爸妈问说法是要没事都叫七千片这么多高贵无敌酒啊三了大文坦桑子路都三大细胞中便来定标把地路今年来买一头比几万几年的把地便比来的怕叫今年咋不的是用准把地骗的地苏大姑来今年我们的过路过大少车路年没给的这么多高贵有的就不就母鸡少忙的带母社会呢个亲亲这年大姨没贵呢先比那些班年会比边母地少一会我给他拿了给他我把阿伯母娘把他男女结果唐国也过在那困难陪不完一点眼泪水平陪不给别人的对男人一千年面讲这么多那片阿那个大文有天天给的那么三月再来三月一米大文一来一个强买给别人的你唐国也过在别人苏兰兰那些困难的人偷偏给的那应该到年会比边母地少一会今年见吧对民上国在准比如三大的你开马到佛地方去看乌布里的呀宝宝拉米阿苏亚的也没回来米恰嘎拉准那应该到年会比边母地少一会这么多那片都大文一动吧无论大文一离眼的把地中的摩托车阿推推越高不会进把一大文马把皮刀龙安大文一动眼的你妈能跟对起但愿他留有阿罗伊混流都在一段上月圆龙安大文面骨那个有不有该会上小多样米皮椒今年该比皮的都
Yendo, Jinya Tajam Yanani, Longan Dawemia, Bimia Omian Gondepoyan, Tamaro Nipian, Indai Arai, Ashen Opie, Song Yuali Yashidi, Tamaro di, Midi Kadwema, Mudaigo, Tissa Pomi Mahojong, Bidu Lurune, Tamaro di Yellow Deep in Shibari, Taimu, Tama Mumia Bawin, Dawin Shidu Sinsen Nipian, Tamaro Ma Chamatado, Longan Dawin Yayago, อามีนสวากองเทพโพนัยยังอาจุมันเดลูกแก่นสงเยลีอาชีดีมาเลยยังมีเป็นเพียบบาดียินดูลูกแก่นสงเยจายาด้วยเสด็จนายยอลูกแก่นยังมาเยมุมยาชีนายดีเพียยาชินดูมาเยนลูกแก่นมุมยาดีกูจูด้วยสงเยมุมมะหูตามรอกาเวยุติเจ้าเนพียยงจีดีเช้าทุกเดือนยงจีดีเลี้ยวตามรอกาเวยุติเจ้าเนพีย เอาบาชมยาโกท่านมามาจ้าเลยดีกาจีพามาสู้เองเจ้าจ้าอังเงินดีจะมาลูกข้าวไปลูกเสียชีดีมยาโกเยเยวงเวนลูกข้างเงยตรีเบียโซนียาจิมยาดีกูจูมาเป้ตามีด้วยลูกไงนี่ดอตามุมยาโกยิงเงียบโซนีจิมหูคนเนี่ยตัวใบเย่ตามรอกาเวยุติโจลังเงียมาจ้าจิมยาเนี่ยนี่ตามุ ตั้มมามุมยาบ่าวเองดาวเองชิดูเนี่ยเพียงเราเดินดีมยาโกเยเยวงเวงเจ็บเจ็บตาตาเราสองปีตั้มเรามาช่างไม่ท้าโตลงงานดาวเองมียาดีมียาอมียาอากงเทพโอสองยอดว่าใจยังอาจารย์จาวดีตั้มเรากาวยุติโจลังยังใจยาบีเต็มใจพอจะจีดันช่วยทำมาจีนันจะต้องยาชีพยันเลยทุกเช้าพอจะจีดันช่วยกา ดูดีอะตั้มรอกาวยุติโจจีตั้งเวทท่านสองนี่เด้จีนังก้าคารังดูจูเมจีนันสับเพียงมาบุโลกุไรอัตุเลยยิ่งเพียงตะกุดก้าลาบูยิ่งเพียงเด้จโนจโนยี่ยงงานด้วยมาชินเดินด้วยจโนจีวังก้าตั้มรอลีดมาปีสีเสอัตุเลยยิ่งมาเลยเชื่อมยาดาจีเลยยิ่งเว้นตัวยาวสีลาจอมท่านนั้นยี่ยาชินอุบบาลาจอมตุรุเนดู แต่มือด้วยจีนันจะสั่งบาลาดีหูเยอะจังตัวเราดูจีนี่จังมาจามียาวชีลามาพี่จังเต็มยาลาเลยพาเลมดีวูตัวเราเองขอเลยบาลุเยอะเลยยาเลยเช่นเดียวกันเลยจีนเราจีวันจียังก็มาลาดอยาชีนอุนเอ็ดูจีนเรายังกันด้วยเวลาเลยยังก็มาลาดอยาชีนอุกะปุจิเวมมองเนปุจิมองมองด้วยพี่ไม่ทันเลยฮัลโหลท่าวันยี่ดับไปกับว่า โอ้ยเว้ยมองก้ายาวๆเช่นสายเดทบีเดสาโก้เช่นพ่อเพื่อผู้เพื่อบีเอ็นเพื่อชิวบีจองอาจารย์สายดูยามาลำมาทบีบุน้าสาโก้เช่นตุลุชิมาเรียนเพื่อสิบีผู้เบี้ยเรตุลุเบี้ยเรได้เพื่อจีเดน้าตุลุชิมาเป็นมิชิวเพื่อสิบีไรเดเพื่อชิวบีจองเลยลำมาทบีไรเดอารมณ์บีรอตุลุนอุจลงยานว่าจาเร ล่าสุดดูเสร็จแล้วทุกคนมีจังเลยเบื่อเลยนี่เลยจะสาดอบุบินเช่นยาจาวมบ่อดอกยี่จีดีเท่เนี่ยพอจะดังช่วยสาดด้วยพาไปลูกดูแทนดินเบี้ยบุดูสิกะไม่มียาเวพาบ้านมาลูกบุดูสาโก้พับบีบีเช่นพี่สิบีบุหุยพอบีอาทารีดูสายเด็กเบโก้เจ้าหน้าเลยเด้ตาบอดเลยเป่าเด้ไปดูใครใครมาลูกบุเกยุยดูมันดีเลยกิสาใครลายย์ ดูยังเบี้ยวผิดเลยพอจะมุ่งยิ่งสมองมันดีอ๋อเราได้กิจสัพเพมีหูจะน้องขมันมีเลยตัวโตเท่าไรยาชินูโกยองยองจีจีเนสเลือดเชื่อมพิเศษเท่าไรยืนใจมือพอจะขึ้นยืนอดีมีพอจะขึ้นยืนอดูเราเชื่อมพิบาลีมีหูเยเลยจะน้องเส้นจามีเลยน่าเต็มใจสยองด้วยเราดูยาวๆเพียงเดียวอดุยยืมมือเนี่ยพอจะดึงโก ก็ยังมีเนื้อสีแดงตัวโบจังพอจะจีดันช่วยดีพอจะมุ่งยิ่งสมองเนี่ยมาดูอย่างช่องในจังพอจะมุ่งยิ่งสมองเจ้ามาอีมากองจังอันยูตรงใจอะไรจะน่ากลัวกูตะเกียกเสด็จด่าลูกตัวทารีก็เลิกชนะได้เสกเวนซาเลยลูกพี่นี่ตะเกียกเสด็จจะน่าเสกเวนซาก็เลยยังไม่แต่มีเพื่อนเยอะเกี่ยกเสียมีอากูด่าสักชาลงนี่ก็เลยตัวเกี่ยกเสด็จก่อนเนี่ยมาเป็นไม่ใช่ตัวโต ทางกูอยากกูจะนักคุณเนี่ยเอวิดานเส้นนี้นี่มาจะน่าจีวันยี่ลาดเรียนบุเร่ต
Taimuri along, Avilana said, Don't Yanni Manette. Yango Yau Labo, say young up your jong. Tudia Daimugo, Senedija, Tawin Logabune, Pane Lamale, Pachin Yau Male Dule, Adichami Jong Yobjari. Eh, Yatana very little me. Yau Maching at all, Mongi Mabiola Lidolu, Chino Biola Yari. Chino Yataga, Karai, Chino Bai and Chindu Mandole, Ditako Maro, Tulu Lamadi. A chain and I don't know Jare. Cannot say young yoga or Taligatima, a din sounded it. Poji long day, Pojo long day, Pojoji dancey, Nika Yashi, Duga, Damashi, Magui Marunga, Janota bit. Today, Tamu, Palu no Jani Dale, Along Amyoni Jare, Along Sony Javarello, Tudu Jaja, Yaking Anamadu made it. Dugo Jujam Joye, Taligare, when I ya. Bowing like Larry. Genogaro, Genoa Bemo, Genones, a cabio, like Ladi, who you that do let me day. A song jet the bomb you, the pellet, look the lara, my bureba. Genoa, your chain, see we load it. Pojoji, then you got Pojoji, so money, but they chin ego, a daisy shimjare. Lolo, my pion, Jama, ye chin, so you and the jaw, sell as we. Darwin, Tanzania, no me, Mahojo. Change jaja, say good dambu, can you go low meeting jaw? Ojo Muji saw my mumamando, Yoso Bumumiago, Bibi Zonon Shimbiade, Ojoji Danjiga, say that since the Yedama Bibi, Bioso Dimbia Lungone. Do Pichinago do got diamabio, along up Yola, Lama Banas of Yodware. Do Shimbia be now, General Daimu, Tamamu Alonga, the Yard of Yotai, Swinijade. Todo, now so maro. Pojoji somo, say on day of good dabu. Say on danizin, Pojoji danjiga. Kedan, hanging on ye will be yamu, disaw ye poe, okrapje, song ye poe. The board do song pjari. Video yomin danjane, the rins am yadwin, jinyami sada gule, swini jari. Sada ye the bogaro. Pojomuji somo, jamai magondo jow. Say good da kayami pjow. Todo. Say good damu, can you need anything? Pojoji danjima. Nangano nyewe bibiamu, disaw ye pwe. Okara da wingo. Ya yi transomi pijong piti. Kinaro siwega, atu the dim hope. Nyasha na yi the din duma. Time yido di bijin yaja tobyan ya, sung pyake jari. Nawada okara, pojo muji somo yi jama yi di. Nami yu yem a pito di chineti, yu yun la di pin. Pojoji somo, Nayuzi and Sumpia John. Nawada, Jinya Jemma, Shimmy Long Goza Nipi, Tongoya Goza Nakune, Avilana said the Yanidwin, Topian Jinya Gedi. Yin Jinya Jedwin, Pojoji Danshi Gurai, Lamba Yetu Tari. Genoa Longaro, Jada Domabian, Pe Mamadua, a chinny song Jinijari. The then Topian Bina, Taimu Miaga. Mimido dasanya, dine di chine, tujamu miago, songji nejaya, pama tujamu machi. Say on daya gudan is in dwin, dama dawin, lebion lakajin, the momu da pivi, jadana le boziamalu. Tonoro alo, ojo muji danshi bawin, say uzi jo, pomuji yongan dwechine de, ojo muji soma izani, to e yi, say yombo do telari. Kandwin wen labi, Long one, Jina Chong. Madea Loda Kanyajin Pijong. A mumu soup will be Bian Sindwari. Pojojine Wingole, Dobyomi who will be also Dwari. Pojojine Wendi Yodwadi who dot the Yari. Mari Biodi Gudo, Chinamadi, who ye dot holiday. Yin is an abed day. Taulaye, Pomuha, only trigger, do we interview night? Eddie Chima. Pojoji somo ye midazuga. Say young one masige. Tamaro eki hamawe niwa de kamia. Chile long bigrega. Edi ma biondi jara kamia. Pojomuji somo yonde yin. Yone in a ninili bovia. Kate when I yo meli. Eniga. Tadinle jinya bio. Pojoji somo. Yonda si amashidobu. Pojoji sobongo. Chode nima. Pojomuji somo ye zani. To e yiha, see you more dead labi. Pojoji, then she can go dwabi. Len yung hong out tolo, subu gerelo, suware.
အထူးသဖြင့်တော်အေးအေးရည်ပြောတဲ့ထဲမှာရှင်တို့တယောက်နဲ့တယောက်အတူတူတွေ့လို့လာပြီးမှတလောက်သစ္စာမေ့ရသလားဆိုတာလဲဘာသလို့ရှင်တို့ဒီလိုအာနာယူခြင်းနဲ့ဆိုရင်လဲသူ့ကိုပြောရင်ပြောလို့ရတာပဲပြောပြီးမှလုပ်လဲဘာမှလက်မခံနိုင်စရာအကြောင်းမှမရှိတာဆိုတာတွေကိုပြောခဲ့တဲ့အဲ့ဒီနောက်ပိုင်းဘုဂျိုမူကြီးဆောမဟာစေယုံဝင်တဲ့ကနေအပြင်ထွက်ခွင့်မရှိတော့ပါဘူး သူစောင့်နေကိုလည်းဘုဒ္ဓံရွှေလူတွေနဲ့လဲလေလိုက်ပါပြီ။နောက်မှဘုဂျိုမူကြီးစောမောင်ကိုအဆောင်လျှောက်တွေနဲ့သူ့ကိုယ်ပိုင်အမှတ်86ကိုစာမြင်စွဲရွှေဝင်းမုံရက်ွက်ရွှေတောင်ကြားတလန်ဗဟန်းမြို့နယ်ရန်ကုန်မြို့ကိုပို့ပြီးအကျေကျုပ်ချထားလိုက်ပါတော့တယ်။တန်ဝေကရစီရပါပဲ။အဲဒီလိုနဲ့ဘုဂျိုမူကြီးစောမောင်ဟာကြက်ကလေးငှက်ကလေးဖမ်းသလိုအဖမ်းခံလိုက်ရပါတော့တယ်ဟူ၍ပြောဆိုခဲ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
禅诵经。三，独立亚高国业无地教基，佛教基单学亚唐国亚古人的苦难，阿弥拉那些东西的马杀月，但不到高国业无地教片，看他来请。头脑，佛教母亲上忙一阵的，到 AA 一路，熊妈妈沿对边身抓边闹，佛教母亲上忙找的帮他月，等那干杯。永保都得令，米格都皮先将米内户，阿龙阿对月不办的家人，头前个皮皮，徒弟阿不着急春季个，你阿在叫锅里面烧，上面呢龙牙敲碎锅内，一道一大塔里，不着急扫毛也真的，头一日永保个变身多变闹，不着急扫毛的那干杯，永保得来人，得了老家么来路。要的宝要家的，阿龙阿来对比不你家的，不就肯定啊？爸妈们不管的，不就去扫毛也笨那车毛，烟都插到烟里么拔到，鸡蛋米也特别插完的，别人嘞他妈么好巴布了，文彪嘛是一家呀的，哦，阿到酒店时间比他晚了，阿到个阿过谁家晚了路对个米的，阿慢些些，唐国也过在边的。巴黎中的某个人推推一个无奈，阿别的难压心不过，谁阿那先发根基，不就今年问过来，俺阿点多个呀的。唐山书记无上的，阿那里的路路偷看木，你面也是雷米户没听个起，多个路路路偷看木是比唐山书记个路路刚上片包拉米个，绝米多个米的。唐山书记啊，路路刚上片，沙田地面有个的一块嘛，满的来现在，苗大奶奶也得帮助片的，先拍的唐山书记啊，路路刚上片，地面有个没家没妈的，把的刚上面的么个，一块文超过吧，石头烂一块个，不是的，下回盘石头的，苗大奶奶也得帮助的，苗大的么子一块就是，怎么还没拍来片的？不就母鸡上网他妈，阿那路米有米咖啡，阿那里个阿那么爱一个，不就肯愿意无少木片，偷懒也得会面的，酒店是蛮跟签约，你没有照片，阿那里把里个票困马到的，唐国也过这边的，越搞越压来过来，得得美美的呀，楼上哪个地个对呀的，越搞越比越，一帮巧色加拉的的哦，那我打输呀的。阿那路边我背个刀脚，苗大的不会是破脚，推推等于木，一口奥克拉唐山书记个，越高不会背越，越高不会压那个，阿钢铁破背不来，路巴的，越高不会压那个，阿钢铁么破了哈，他没啥配，他没不会背，再不会马腾干背马，马啥也不说背，他没很的，别人比顶多的路巴背，
အဲ့ဒီကိုစောကားတဲ့လောက်ရပါထောင်960ပြည့်နှစ်ရွေးကောက်ပွဲရလက်ကိုအကောင်အထည်မဖော်ပေးတာဟာပြည်သူတရေလုံးကိုလိမ့်လေလေပြားစောကားရရောက်ပါတယ်အာဏာပိုင်တွေဟာမိမိတို့သဘောမကျတဲ့ရွေးကောက်ပွဲရလက်ဆိုရင်လက်လျူရှုလိုက်လူကျင်တဲ့ရလက်ဖြစ်လာနိုးနိုးနဲ့ရွေးကောက်ပွဲအသစ်တွေကိုကျင်းပလိုက်တဲ့လုံနေမယ်ဆိုရင်တော့တိုင်းပြည်ရဲ့နာဂတ်ကိုကစားရရောက်ပါလိမ့်မယ် တိုင်းပြည်ရဲ့နာဂတ်ဆိုတာဟာကစားရမယ့်အရာမဟုတ်ပါဘူးတလေးတစားနဲ့စောင့်ရှောက်သွားရမယ့်အရာသာဖြစ်ပါတယ်ဒါကြောင့်1960ပြည့်နှစ်ရွေးကောက်ပွဲရလဒ်ကိုအကောင်အထည်မဖော်ဘဲနောက်ရွေးကောက်ပွဲအသစ်ကျင်းပရေးကိုမြို့သားရေးဒီမိုကရေစီဖွဲ့ချုပ်ကလုံးဝလက်ခံမှာမဟုတ်ဘူးလို့ဆုံးဖြတ်ထားတာဖြစ်ပါတယ်ဟူ၍ပြောကြခဲ့တယ်ထို့နောက်ရွေးကောက်ပွဲကျင်းပပြီးရပောင်း60ကျော် 1960年2月，由人民军、朝鲜人民军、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 
တမတာပင်ဖြစ်လေတယ်ပြည်သူလူထုကလည်းဤတိုင်းမျှော်လင့်နေကြပေသည်ထို့သောရေကောက်ပွဲကြီးပြီးရပောင်း60ကြာလာသည့်တိုင်အောင်ပြည်သူလွတ်တော်ကိုမဖွဲ့စည်းရသည်ပေရေကောက်ပွဲတွင်လုံလုံလည်လည်အများစုအနိုင်ရရှိထားသောအဖွဲ့ချုပ်သည်နိုင်ငံတော်လောလောဆယ်အကျိုးစီးပွားရေးနှင့်ရေရှည်နာဂတ်ကာလအကျိုးစီးပွားများကိုအခြေခံထား၍တမျိုးသားလုံးပြန်လေသိမြေရေးစိတ်သက်ဖြင့်ပွင့်လင်းသောယောသားသောစေတနာပြည့်ပါသောနှုတ်နှစ်ဖက်ညီနိုင်ဆွေးနွေးဆောင်ရွက်မှုများပြုလုပ်သွားရန်နိုင်ငံတော်ညီဝဲပြည်ပြားမှုဒီဆောင်ရွက်ဖွဲ့သို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘ ਹੁ လုံးမှုဆောင်ဖွဲ့မှအဆိုပြုချက်များကိုလည်းနဝဒကတစုံတရာအကြောင်းပြန်ကြားခြင်းမရှိသေးပေ။ယဟန်ရှင်လူပြည်သူများလေသမားများအလုသမားများကျောင်းသားလူငယ်များဝန်ထမ်းများပါဝင်တိုင်းရင်းသားပြည်သူလူထုကြီးသည်နိုင်ငံတော်တွင်ဒီမိုကရေစီခွင့်ရများကန့်သက်ခံထားရမှုကြောင့်လက်ရှိမြန်မာပြည်နေရသောစာဝတ်နေရေးကျက်တဲ့မှုစိုးရိမ်ထိတ်လန့်နေရမှုနှင့်သောကပြဘာဒဘေးမှကင်းလွေရေးတို့အတွက်ဒီမိုကရေစီအုပ်ချုပ်ရေးစနစ်ကိုအမြန်ဆုံးကူးပြောင်းရောက်ရှိရန်စံတာပြင်ပြလျက်ရှိနေကြပေသည်ယနေ့ပြည်သူတို့ရင်ဆိုင်နေရသောနိုင်ငံရေးစီပွားရေးလူမှုရေးစာတော်အကြက်တဲများသည်ပြည်သူတို့ကယုံကြည်ကိုးစားစွာရွေးချယ်တင်မြှောက်နိုင်ပြီးပြည်သူလွတ်တော်ကိုယ်စားလှယ်များဖြင့်ဖွဲ့စည်းသောပြည်သူလွတ်တော်ကသာဦးဆောင်၍ပြည်သူဆန္ဒနှင့်ညီဖြည့်ရှင်အပ်ပေသည်ထို့ဖြစ်ရာပြည်သူလွတ်တော်ရွေးကောက်ပွဲဥပဒေခန်းနှင့်ပုံမှန်သုံး၌ပြဋ္ဌာန်းထားသောလွတ်တော်ကိုမဲဆန္ဒနှင့်မြမဤဥပဒေနှင့်အညီရွေးချယ်တင်မြှောက်လိုက်သောတွေ့တော်ကိုယ်စားလှယ်များဖြင့်ဖွဲ့စည်းရမည်ဟုသောပြဋ္ဌာန်းချက်နှင့်အညီပြည်သူ့တွေ့တော်ကိုအမြန်ဆုံးခေါ်ယူဖွဲ့စည်းပေးရန်အရေးတကြီးလိုအပ်နေပေသည်သို့ဖြစ်ရကောင်းပြည်သူ့တွေ့တော်ကိုအမြန်ဆုံးမဖြစ်မနေမွေးဖွားတန့်စင်ပေးရပေတော်မူပြည်သူ့တွေ့တော်ရွေးကောက်ပွဲဥပဒေခန်းတစ်ပုံမှန်နှစ်ကားကြီးတွင်တွေ့တော်ဆိုသည်မှာပြည်သူ့လွတ်တော်ကိုဆိုသည်ဟုပြဋ္ဌာန်းကြရယခုပေါ်ပေါက်လာမိပြည်သူ့လွတ်တော်သည်တိုင်းပြည်ပြည်ပြည်လွတ်တော်မဟုတ်ကြောင်းလဲကျွန်ုပ်တို့အလေးနက်ခံယူထားပေသည်ဥပဒေနှင့်ညီဖြစ်သောအာဏာတော်ရီမဟုတ်ဥပဒေနှင့်ညီဖြစ်သောအာဏာလွှဲပြောင်းရေးကိစ္စရတို့နှင့်ပတ်သက်၍ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေတရက်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှအသင့်ရေးဆွဲထားရှိပြီးဖြစ်ကြောင်းသိရှိရ၍ကျွန်ုပ်တို့ကကြိုဆိုပေသည်အဆိုပါ1990ပြည့်နှစ်ယာယီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမူကြမ်းကိုအဖွဲ့ချုပ်အနေဖြင့်အခြားဖွဲ့အသီးသီးနှင့်ညီနိုင်ဆွေးနွေးမိအစီအစဉ်ကိုလည်းကျွန်ုပ်တို့ကထောက်ခံပေသည်ဤယာယီဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအဖြစ်ဥပဒေနဲ့ညီအာဏာလွှဲပြောင်းရေးကိုဖြစ်မြောက်အပ်ပေသည်ဟုကျွန်ုပ်တို့ကတကြီးညိုထဲယူဆကြပေသည်ထို့နောက်ဒီမိုကရေစီပြည်ထောင်စုအသစ်တဲ့
신나도회지오초봉아치간우브리드고저녀도바윈도비도르도가달리인유세비아탄아디뷰얀다윈시베디저녀도가레도다윈고탄성도카나이제변소아니나이성여도와자미피베디도도비도르도이아나안내무마시베비도르도이아나마시베비도르도이아양성신와마시베비도르도가အတိပြုပြဌာန်းခြင်းမရှိပဲပြည်သူလွတ်တော်မှာပါအခြားမြည်သည့်နေရာမြည်သည့်အချိန်၌မဆိုဖွဲ့စည်းရုပ်ချုပ်ပုံအခြေခံဥပဒေကိုရေးဆွဲခွင့်လည်းမရှိပြဌာန်းတည်ပြုခွင့်လည်းမရှိရင်းတို့ရေးဆွဲကြမည်ဆိုရင်လွတ်တော်အာဏာစက်မရှိသဖြင့်ဥပဒေအာဏာစက်လည်းရှိလိမ့်မည်မဟုတ်ပေဤလမ်းကြောင်းတိုင်းဆောင်ရွက်မှုသည်တိခါပင်ရှိလိမ့်မည်ဟုမဟုတ်ဟုကျွန်ုပ်တို့ကယူဆသည်ထို့ကြောင့်ဤလူလူလူလာတောင်းတနေသောဒီမိုကရေစီစနစ်အနှစ်အယတာများ၎င်းနိုင်ငံတကာကျင့်သုံးကျင့်သည်များနှင့်လျော်ညီစွာ၎င်း1990ပြည့်နှစ်စက်တင်ဘာလတွင်ဤသူလူတော်ကိုခေါ်ယူဖွဲ့စည်းပေးရန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဤသူလူတော်ကိုယ်စားလှယ်များဖြစ်ကြကုန်သောကျွန်ုပ်တို့အားဤနေ့ဤရက်မှစ၍တညီတညွတ်ထဲတောင်းဆိုလိုက်ပြီးဖြစ်ကြောင်းကြေညာအပ်ပေသည်ဟူ၍ရေးသားဖော်ပြထားပြီသို့သောကဏ္ဍီခမ်းမကြီးညာစာရဲမထုတ်ပြန်မီတရက်လို1990ပြည့်နှစ်ဇူလိုင်လ28ရက်နေ့တွင်နဝဒအစိုးရအတွင်ရေမှုတက်ဗိုလ်ချုပ်ခင်ညွန့်လက်မှတ်ရေးထိုး၍ကြီးညာချက်မှတ်တင်မြင့်ဆောင်90ကိုချက်ချင်းထုတ်ပြန်၍လူတို့ကရွေးကောက်တင်မြှောက်လိုက်သောကိုယ်စားလှယ်များသည်နာဂတ်ဒီမိုကရေစီနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲကြရန်တော်ဝင်ရှိသည့်ပုဂ္ဂိုလ်များသာဖြစ်သည်နိုင်ငံတော်အာဏာရယူရေးအတွက်ယာယီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲ၍အစိုးရဖွဲ့စည်းခြင်းကိုမြည်သည့်နည်းနဲ့မျှလက်ခံနိုင်မည်မဟုတ်သည့်အပြင်ထို့သို့ဆောင်ရွက်ပါကဥပဒေနှင့်ညီထိရောက်စွာရေးယူမည်ဖြစ်ကြောင်းနှင့်ပြည်သူဆန္ဒနှင့်ညီခိုင်မာသောဖွဲ့စည်းပုံအခြေခံဥပဒေသည့်အရပေါ်ပေါက်လာမည့်အစိုးရရဲ့မဖွဲ့စည်းမီကြာကာလတွင်နာဝဒာနေဖြင့်ထိုတော်ဝင်ရေးသုံးပါနဝဒကျင်ညာရဲ့တင်မြင့်ဆောင်88တွင်ပါရှိသောတရားဥပဒေစိုးမိုးရင်းနှင့်နေမည်အေးချမ်းတရား၏လမ်းပန်းဆက်သွယ်မှုလုံခြုံချုံးမွေ့စေရေးပြည်သူများ၏စာဝင်နေရေးခြောင်လှယ်စေရေးနှင့်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပရေးစသည့်လုပ်ငန်းကြီးတာဝန်၄ရပ်နှင့်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပရေးတာဝန်မှအပဖြစ်သောလုပ်ငန်းတာဝန်ကြီး၃ရပ်နှင့်မြန်မာနိုင်ငံတွင်းရှိတိုင်းသာလူမျိုးအလုံး၏ဖွံ့ဖြိုးတိုးတက်ရေးအတွက်ပေါင်းရွက်ရန်လုပ်ငန်းတာဝန်များကိုအလေးကယူပြုကာကွယ်စောင့်ရှောက်သွားရမည်ဖြစ်ကြောင်းထုတ်ပြန်ခဲ့သည်ဤသို့ဖြင့်ဗိုလ်ချုပ်ကြီးတန်းရွှေဗိုလ်ချုပ်ခင်ညွန့်တို့ဦးဆောင်သောသဘောထားတင်မှသောဆရာနာရှင်အုပ်စုကဝေကောက်ပွဲပြီးလျင်စစ်တမ်းရပြန်မရှိကတိပြုပြောဆိုခဲ့တော်လေဝေကောက်ပွဲပြီးသည့်အခါအနိုင်ရပါသည်ဝေကောက်ပွဲရလက်ကိုလေလျူရှု၍အာနာလွှဲပြောင်းပေးခြင်းလုံးဝမပြုလုပ်ခဲ့ယုံနာမကမြမနိုင်ငံရေးတွင်ယနေ့တိုင်ခြေရှုပ်လျက်ရှိသည်ထို့နောက်အဖွဲ့ချုပ်ယာယီဥက္ကရာနှင့်ဗဟံမျိုးနှင့်မဲဆန္ဒနှင့်အမှတ်နှစ်မှပြည်သူလူထုကိုယ်စားလှယ်ကြီးဦးကြည်မော1990ပြည့်နှစ်စက်တင်ဘာလ6ရက်နေ့ဥပရိမဲ့ဖမ်းဆီး၍ထုံတန်းချမှတ်ခဲ့သည်မြို့နယ်ဒေသတည်တည်ရှိလူတော်ကိုယ်စားလှယ်များကိုလည်းပုံမှန်မျိုးမျိုးတက်၍ဖမ်းဆီး၍ပြည်ထောင်များချမှတ်ခါထောင်သီးသီး၌ထိန်းသိမ်းခဲ့လေတယ်။တပံထောက်လန်းရေးမှုဗိုလ်ချုပ်ခင်ကြီးအမိန့်ကြောင့်ပြည်နယ်တိုင်းမြို့နယ်ရက်ွက်ကြီးပွားများရှိအဖွဲ့ချုပ်ရုံးများသို့ဝင်စီး၍စာရွက်စာတမ်းများကိုထောက်လန်းရေးတပ်ဖွဲ့များကငွေနောက်ရှာဖွေ၍ဖျက်ဆီးမှုများပြုလုပ်ခဲ့ကြတယ်။တရားဝင်ရက်ဒီနေ့သောပါတီတစ်ခုအားမင်းမဲ့စရိုက်ဆန်းဆန်းယူမှုသောကြောင့်ကမ္ဘာနိုင်ငံသီးသီးရှုံ့ချခြင်းကိုခံခဲ့ရသည်။ထို့သောအချက်တရားကင်းမဲ့စွာဖြင့်ထောင်နိုင်ရေးညွှန်ကြားရေးမှုနှင့်နဝဒအတွင်ရေးမှုတစ်ပေါ်ချုပ်ခင်ရသည်။ပြည်တွင်းပြည်ပစာနယ်ဇင်းဆိုင်ရာပုဂ္ဂိုလ်များ130ကျင်းမြောက်အထူးသတင်းစာရှင်းလင်းပွဲ၌ဤသို့ပြောကြားခဲ့သည်။ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပပြီးတဲ့နောက်နိုင်ငံရေးပါတီချုပ်ကအာဏာလွှဲပြောင်းပြီးပြုတ်
တစင်တို့လှုပ်ရှားတောင်းဆိုလာတဲ့အတွက်နိုင်ငံတော်ညီဝဲပြည်ပြမှုတည်ဆောက်ရေးအဖွဲ့တမတော်ရဲ့နိုင်ငံရေးဦးတည်ချက်ဖြစ်တဲ့ကြေညာချက်မှတ်တင်မြင့်ဆောင်90ကို29ရက်9လ1990မှာတိုင်းဒေသကြီးတွေထုတ်ပြန်ခဲ့ပြီးအဲ့ဒီကြေညာချက်ကိုနိုင်ငံရေးပါတီများကတည်တည်ကြကြလိုက်နာကြရင်တိုက်တွန်းကြမှတ်ခဲ့ရပါတယ်ကြေညာချက်မှတ်တင်မြင့်ဆောင်90မှာနဝတာဖွဲ့ရဲ့ယက်တိချက်နဲ့ဆောင်ရွက်ချက်များပါရှိပြီးနိုင်ငံတော်အာဏာရယူရေးအတွက်ယာယီဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲ၍အစိုးရဖွဲ့စည်းခြင်းကိုမြည်တည်နေနေမြလက်ခံမည်မဟုတ်သည့်ပြင်ထို့သို့ဆောင်ရွက်ပါကထိရောက်စွာရေးယူမည်ဖြစ်ကြောင်းကိုပါဖော်ပြထားပါသည်ကြေညာချက်တင်မြင့်ဆောင်90ဟာနိုင်ငံတော်၏နိုင်ငံရေးပြောင်းလဲကာလမှာမလိုလားတဲ့မဲခွက်များပမိုင်းကြောင်းမှာတွင်ထင်မကြံရည်နိုင်ငံစည်းရန်နိုင်ငံရေးပါတီများတို့ရှောင်ရန်ဆောင်ရန်ချက်များလမ်းညွှန်ပေးတဲ့ကြေညာချက်ဖြစ်တဲ့အပြင်ယနေ့နိုင်ငံတော်ညီဝဲပြည်ပြမှုတည်ဆောက်ရေးအဖွဲ့ရဲ့ရည်တည်ချက်လည်းဖြစ်ပါတယ်မိမိအနေနဲ့လည်း1990ပြည့်နှစ်ဇူလိုင်လ23ရက်နေ့မှာကျင်းပပြီးခဲ့တဲ့အကြိမ်တရာမြောက်သတင်းစာရှင်းလင်းပွဲမှာတည်တည်လင်းလင်းရှင်းလင်းပြောဆိုခဲ့ပြီးဖြစ်ပါတယ်နိုင်ငံရေးပါတီဖွဲ့စည်းတဲ့ဟာမိမိသဘောနဲ့ပြည်သူလွတ်တော်တည်းရဲ့ခေါ်ယူလို့မရတဲ့အပြင်ဥပဒေပြုမှုအာဏာစီမံခန့်ခွဲမှုအာဏာနဲ့တရားစီရင်မှုအာဏာဆိုတဲ့အချုပ်အခြာအာဏာသုံးရပ်ကိုလည်းအလိုလျောက်ရယူနိုင်ခြင်းမရှိဘဲဖွဲ့စည်းပုံအခြေခံဥပဒေတရားပေါ်အခြေပြု၍သာအချုပ်အခြာအာဏာရယူနိုင်တယ်ဆိုတာအထူးရှင်းလင်းရန်လိုမှာမဟုတ်ပါဘူးလို့ပြောလိုပါတယ်ပြည်သူများကရွေးကောက်တင်မြှောက်လိုက်သောကိုယ်စားလှယ်များဟာနာဂရီမိုဂရစီနိုင်ငံတော်အတွက်ခိုင်မာတဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေကိုရေးဆွဲကြရန်တာဝန်ရှိတဲ့ပုဂ္ဂိုလ်များဖြစ်ကြောင်းကိုလည်းကြေညာချက်မှတ်တင်မြင့်ဆောင်90မှာအတိအလင်းဖော်ပြထားပြီးဖြစ်တဲ့အတွက်ဒီကြေညာချက်တိုင်းလိုက်နာဆောင်ရွက်ကြရမှာဖြစ်ပါတယ်တမတော်အနေနဲ့အာဏာကိုမမတ်မောဘူးဆိုတာတာဝန်ရှိပြည်သူတည်းကအချင်းချင်းပြောခဲ့ပြီးဖြစ်ပါတယ်အာဏာကိုကြာရှည်စွာရယူထားဖို့ရည်ရွယ်ချက်မရှိတာအမှန်ပါပဲ။ဒါနဲ့ပတ်သက်လို့တချို့ကလည်းအချိန်ဘယ်လောက်ကြာမလဲ။ဘယ်လိုသတ်မှတ်မလဲစသဖြင့်စူးစမ်းပြောသလိုနဲ့ကျွန်တော်တို့ကိုဒီမျိုးစုံနဲ့မထိတထိကလိနေကြတာလည်းတွေ့ရပါတယ်။ချိန်ကာလနဲ့ပတ်သက်လို့အတိအကျမပြောနိုင်တာကတော့အမှန်ပါပဲ။ဘာဖြစ်လို့လဲဆိုတော့ရွေးကောက်ပွဲကော်မရှင်ရဲ့အပြီးသက်စီရင်ကားတည်သွင်းနိုင်ရေးဟာနိုင်ငံပါတီများကိုယ်စားလှယ်ဖြင့်ရွေးချယ်ခံထားရသူများရဲ့ဆောင်ရွက်မှုပေါ်မှာမူတည်ပါတယ်။တမတော်အနေနဲ့ကတော့ဥပဒေနဲ့မညီတဲ့ကိစ္စကိုမျက်စိမှိတ်ပြီးလက်ခံမှာမဟုတ်ပါဘူး။ပြဋ္ဌာန်းထားတဲ့ဥပဒေနဲ့ညီမဖြစ်ဖြစ်အောင်ဆောင်ရွက်ရမှာသာဖြစ်ပါတယ်ဟု၍ပြောကြားသွားသည်။ဟုတ်ကဲ့ပါခင်ဗျာ။အခန်းနံပါတ်8ကိုအဆုံးထိနှาศင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်။နောက်ရမှာအခန်းကိုဖြစ်တဲ့မဂ္ဂဇင်းအရိဒာနဲ့တွေ့ဆုံမေးမြန်းခန်းဆိုတဲ့အပိုင်လေးကိုဆက်လက်ဖတ်ရှုတင်ပြပေးမှာဖြစ်လို့ကျွန်တော်ရဲ့ MN YouTube Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့အသေးသေးနိုင်သိရှိလို့ရအောင်လို့တော့ဘေးနားက Notify ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ